အနန္တတကုရှင်ဖျားသခင်ဤနှုတ်ကပတ်တော်များကိုဖတ်ရွတ်ပြခြင်းများဤစာညွန့်ပေါင်းဖျားသခင်၏အမှုတော်ဖျားသခင်၏စိတ်သဘောထားနှင့်ဖျားသခင်ကိုယ်တော်တိုင်သုံး12ယေရှုသေခြင်းမှရှင်ပြန်ထမြောက်ပြီးတွင်သူ၏တပည့်တော်များကိုပြောသည့်စကားများရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး20အခန်းငယ်26မှ29ထို့နောက်8ရက်မြောက်သောနေ့၌တပည့်တော်တို့သည်တဖန်ထဲ၌ရှိကြ၍သောမလည်းပါ၏တကားများကိုပိတ်ထားစဉ်အခါယေရှုသည်ကြွလာ၍အလဲမှရက်တော်မူလျက်သင်တို့၌ငြိမ်သက်ခြင်းရှိစေသတည်းဟုမိန့်တော်မူ၏ထိုအခါသောမအားသင်၏လက်ညှိုးကိုဆန့်၍ငါလက်ကိုကြည့်လော့သင်၏လက်ကိုဆန့်၍ငါနဖေးကိုစမ်းသပ်လော့ယုံမှားခြင်းမရှိနှင့်ယုံလော့ဟုမိန့်တော်မူ၏သောမကလည်းအကျွန်ုပ်၏အရှင်အကျွန်ုပ်၏ဖျားသခင်ပါတကားဟုပြန်၍လျှောက်၏ယေရှုကလည်းသင်သည်ငါ့ကိုမြင်သောကြောင့်ယုံခြင်းရှိ၏ငါ့ကိုမမြင်ဘဲယုံသောသူတို့သည်မင်္ဂလာရှိကြ၏ဟုမိန့်တော်မူ၏ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး21အခန်းငယ်16မှ19တဖန်ယေရှုကယောနာ၏သားရှိမုန်သင်သည်ငါ့ကိုချစ်သလောဟုဒုတိယအကြိမ်မေးတော်မူလျှင်ဟုတ်ပါ၏သခင်ကိုတော်ကိုအကျွန်ုပ်ချစ်သည်ကိုကိုတော်သိတော်မူ၏ဟုလျှောက်တော်ငါ၏သိုးတို့ကိုထိန်းလောဟုမိန့်တော်မူ၏ယေရှုကလည်းယောနာ၏သားရှိမုန်သင်သည်ငါ့ကိုချစ်သလောဟုတတိယအကြိမ်မေးတော်မူလျှင်သင်သည်ငါ့ကိုချစ်သလောဟုသုံးကြိမ်မြောက်အောင်မေးတော်မူသောကြောင့်ပေတရုသည်စိတ်နာသဖြင့်သခင်ကိုတော်သည်ခတ်သိမ်းသောအရာတို့ကိုသိတော်မူ၏ကိုတော်ကိုအကျွန်ုပ်ချစ်သည်ကိုကိုတော်သိတော်မူ၏ဟုလျှောက်တော်ယေရှုကငါ၏သူတို့ကိုကြွေးမွေးလော့ဤစာပိုက်မှာပြန်လည်ဖော်ပြထားသောအရာတို့ကသူ၏ရှင်ပြန်ထမြောက်ခြင်းပြီးနောက်မှာသခင်ယေရှုလှုပ်ဆောင်ခဲ့ပြီးသူ၏တပည့်တော်တို့ကိုပြောခဲ့သောအရာတချို့ဖြစ်သည်ပထမဆုံးသခင်ယေရှုရှင်ပြန်ထမြောက်ခြင်းမတိုင်ခင်နှင့်ပြီးနောက်ကြားကကွာခြားချက်ကိုကြည့်ကြစို့သူသည်ယခင်ကသခင်ယေရှုနှင့်အတူတူပင်လောကျမ်းစာမှာသခင်ယေရှုရှင်ပြန်ထမြောက်ခြင်းပြီးနောက်မှာဖော်ပြထားသောဤစာသားတို့ပါဝင်သည်တကားများကိုပိတ်ထားစဉ်အခါယေရှုသည်ကြွလာ၍အလဲမှရက်တော်မူလျက်သင်တို့၌ငြိမ်သက်ခြင်းရှိစေသတည်းဟုမိန့်တော်မူ၏ထိုအချိန်မှာသခင်ယေရှုသည်လူစားတီမဟုတ်တော့ဘဲဝိညာဉ်ခန္ဓာတစ်ခုဖြစ်နေသည်ဆိုသည်မှာအလွန်ရှင်သည်၎င်းသည်လူစားတီအကန့်အသတ်ကိုသူကျော်လွန်သွားသောအတွက်ကြောင့်ဖြစ်သည်တကားပိတ်ထားစဉ်မှာလူတို့ကြားထဲကိုသူလာပြီးသူတို့ကိုမြင်စေနိုင်သေးသည်၎င်းသည်ရှင်ပြန်ထမြောက်ပြီးနောက်သခင်ယေရှုနှင့်ရှင်ပြန်ထမြောက်ခြင်းမတိုင်မီလူစားတီမှာအသက်ရှင်သောသခင်ယေရှုကြားအကြီးမားဆုံးခြားနာချက်ဖြစ်သည်ထိုအချိန်ခဏမှာဝိညာဉ်ခန္ဓာ၏အသွင်ပြင်နှင့်ယခင်ကသခင်ယေရှု၏အသွင်ပြင်ကြားမှာခြားနာချက်မရှိတော့လေထိုအချိန်ခဏမှာသခင်ယေရှုသည်လူတို့အတွက်သစိမ်းတယောက်ကဲ့သို့ခံစားရသောယေရှုဖြစ်သွား၏အဘဲကြောင့်ဆိုသောသေခြင်းမှရှင်ပြန်ထမြောက်လာပြီးနောက်မှာသူသည်ဝိညာဉ်ခန္ဓာဖြစ်လာသောအတွက်ကြောင့်ဖြစ်ပြီးသူ၏ယခင်ကလူစားတီးနှင့်ရှင်လျင်ဝိညာဉ်ခန္ဓာကလူတို့အတွက်ပို၍ဗဟေလိဆန်ပြီးပို၍ရှုပ်ထွေးစေသည်သခင်ယေရှုနှင့်လူတို့ကြား၌ပိုဝေးသောအကွာအဝေးကိုလည်းဖန်တီးခဲ့ပြီးထိုအချိန်ခဏမှာ
သခင်ယေရှုသည်ပိုပြီးထူးခြားစမ်းကြယ်သည်ဟုသူတို့၏နှလုံးသားထဲ၌ခံစားရသည်လူတို့၏ဤနားလည်မှုတို့နှင့်ခံစားချက်တို့သည်မမြင်နိုင်မထိတွေ့နိုင်သောဘုရားသခင်ကိုယုံကြည်ခြင်းခေတ်ကိုရုတ်တရက်ပြန်လည်တည်ဆောင်သွားသည်ထို့ကြောင့်သခင်ယေရှုရှင်ပြန်ထမြောက်ပြီးနောက်မှာသခင်ယေရှုလှုပ်ဆောင်ခဲ့သောပထမဆုံးရာကလူတိုင်းကသူ့ကိုမြင်ရန်သူတည်ရှိသည်ဆိုသည်ကိုအတည်ပြုရန်နှင့်သူ၏ရှင်ပြန်ထမြောက်ခြင်းကိုအတည်ပြုရန်ဖြစ်သည်ထပ်ပြောရလျင်ဤအချက်ကလူစားတီးနှင့်သူအလုံးလုံးနေသောချိန်မှာသူတို့နှင့်ရှိခဲ့သောဆက်ဆံရေးတိုင်းလူတို့နှင့်သူဆက်ဆံရေးကိုပြန်လည်ရရှိစေခဲ့ပြီးသူသည်သူတို့မြင်နိုင်ပြီးထိတို့နိုင်သောခရစ်တော်ဖြစ်သည်ဤနီလနှင့်ပတ်သက်၍ရလဒ်တစ်ခုကသခင်ယေရှုသည်လက်ဝါးကတိုင်မှာတန်နှင့်ရိုက်ခံရပြီးနောက်တေခြင်းမှရှင်ပြန်ထမြောက်လာခြင်းကိုလူတို့တန်တရားမရှိတော့ပေလူသားမျိုးနွယ်ကိုရွေးနှုတ်ရန်သခင်ယေရှု၏လှုပ်ဆောင်မှုမှာတန်တရားမရှိတော့ပေနောက်ရလဒ်တစ်ခုကသခင်ယေရှု၏ရှင်ပြန်ထမြောက်ခြင်းပြီးနောက်လူတို့စီသို့သခင်ယေရှုပေါ်ထွန်းခြင်းနှင့်လူတို့ကိုသူ့ကိုမြင်ခွင့်ထိခွင့်ပေးခြင်းကကျေးဇူးတော်ခင်မှာလူသားမျိုးနွယ်ကိုခိုင်ခိုင်မာမာနှင့်ထိန်းသိမ်းနိုင်စေခဲ့သည်ဤချိန်မှစပြီးလူတို့သည်ရခင်ခေတ်ဖြစ်သောပြည့်ညတ်တော်ခေတ်ကိုပြန်မသွားနိုင်တော့ပေသခင်ယေရှု၏ပျောက်ကွယ်ခြင်းသို့မဟုတ်စွန့်ပစ်ခြင်းကြောင့်ဖြစ်သည်သို့တော်လည်းသူတို့သည်သခင်ယေရှု၏ဆုံးမစကားတို့နှင့်သူလှုပ်ဆောင်ခဲ့သောအလုပ်တို့ကိုလိုက်လျှောက်ရင်းရှေ့ဆက်ပါလိမ့်မည်ထို့ကြောင့်ကျေးဇူးတော်ခင်မှာအဆင့်အသစ်တစ်ခုသည်စနစ်တကျပေါ်ထွက်လာသည်ပြည့်ညတ်တော်အောက်မှာရှိနေသောလူတို့သည်ထိုအချိန်မှစပြီးစနစ်တကျထွက်ပေါ်လာခဲ့ပြီးအသစ်စတင်ခြင်းနှင့်အတူခေတ်သစ်တစ်ခုစီကိုဝင်ရောက်ခဲ့သည်၎င်းတို့ကရှင်ပြန်ထမြောက်ပြီးမှလူသားမျိုးနွယ်စီကိုသခင်ယေရှုပေါ်ထွန်းခြင်း၏အမျိုးမျိုးသောအဓိပ္ပာယ်တို့ဖြစ်သည်သူသည်ဝိညာဉ်ခန္ဓာတစ်ခုဖြစ်သောကြောင့်လူတို့ကသူ့ကိုမြေကဲ့သို့ထိနိုင်မြင်နိုင်သည်။၎င်းကလူသားမျိုးနွယ်ပေါ်သခင်ယေရှု၏ပေါ်ထွန်းခြင်း၏အဓိပ္ပာယ်နှင့်သက်ဆိုင်သည်။ကျမ်းစာ၏ဤစာပိုက်တို့မှာသင်တို့တစ်ခုခုသတိပြုမိသလော။ယေဘူယအားဖြင့်ဝိညာဉ်ခန္ဓာတို့ကမမြင်နိုင်သို့မဟုတ်ထိတွေ့၍မရနိုင်ပေ။ရှင်ပြန်ထမြောက်ပြီးနောက်မှာသခင်ယေရှုလှုပ်ဆောင်ခဲ့သောအလုပ်သည်ပြီးပြည့်စုံသွားပါပြီ။ထို့ကြောင့်သီအိုရီအရဆိုလျှင်သူသည်လူတို့နှင့်တွေ့ရန်အတွက်သူ၏ပင်ကိုယ်ပုံရိပ်နှင့်လူတို့ကြားထဲကိုပြန်လာရန်လုံးဝမလိုအပ်ပေ။သို့တော်လည်းသောမလိုမျိုးလူတို့စီကိုသခင်ယေရှု၏ဝိညာဉ်ခန္ဓာပေါ်ထွန်းခြင်းကသူ၏အဓိပ္ပာယ်ကိုပို၍ပင်ခိုင်မာစေပြီးလူတို့၏နှလုံးသားထဲကိုပို၍ပင်နက်ရှိုင်းစွာထိုးဖောက်ဝင်ရောက်သည်သောမထံသူလာခဲ့သောအခါသူသည်တန်တရားဝင်နေသောသောမကိုသူ့လက်ကိုထိစေပြီးသူ့ကိုပြောခဲ့သည်သင်၏လက်ကိုဆန့်၍ငါနံဖေးကိုစမ်းသပ်လော့ယုံမှားခြင်းမရှိနှင့်ယုံလောဟုမိန့်တော်မူ၏ဤစကားလုံးတို့ဤအမူအရာတို့သည်သခင်ယေရှုရှင်ပြန်ထမြောက်ပြီးနောက်မှသူပြောလိုလှုပ်လိုခဲ့သောအရာတို့မဟုတ်ဘဲ၎င်းတို့သည်လက်ဝါးကပ်တိုင်မှာတန်နှင့်မရိုက်ခံရခင်မှာသူလှုပ်လိုခဲ့သောအရာတို့ဖြစ်သည်၎င်းသည်လက်ဝါးကပ်တိုင်မှာရိုက်ချင်းမခံရသေးသောသခင်ယေရှုသည်သောမလိုလူမျိုးတို့ပေါ်နားလည်မှုရှိနေပြီးဖြစ်သည်ဆိုသည်ကိုထင်ရှားမြင်သာစေသည်ဤသို့ဆိုလျှင်ဤချက်မှငါတို့ဘာကိုမြင်နိုင်သနည်းသူသည်ရှင်ပြန်ထမြောက်ပြီးနောက်မှာဤတူညီသောသခင်ယေရှုပင်ဖြစ်သည်သူ၏အနှစ်သာရသည်ပြောင်းလဲမသွားပေသောမ၏တန်တရားကအခုလေးတွင်စဖြစ်ခြင်းမဟုတ်ဘဲသခင်ယေရှုနောက်ကိုလိုက်နေစဉ်တစ်ချိန်လုံးမှာသူနှင့်အတူရှိနေခဲ့ခြင်းဖြစ်သည်သို့တော်လည်းသူသည်
သေခြင်းမှရှင်ပြန်ထမြောက်ခဲ့သောသခင်ယေရှုဖြစ်ပြီးသူ၏ငကိုမူလပုံရိပ်နှင့်သူ၏ငကိုမူလစိတ်သဘောထားနှင့်သူ၏လူစားတီးဖြစ်နေစဉ်လူသားမျိုးနွယ်ပေါ်သူ၏နားလည်ခြင်းနှင့်ဝိညာဉ်ကဘာမှပြန်လာခဲ့သည်ထို့ကြောင့်သောမကိုအရင်ရှာရန်သူသွားခဲ့သည်သောမကိုသူ၏နံရိုးကိုထိစေရန်ရှင်ပြန်ထမြောက်ပြီးနောက်မှာသူ၏ဝိညာဉ်ခန္ဓာကိုမြင်စေုံနဲ့မကပဲသူ၏ဝိညာဉ်ခန္ဓာ၏တည်ရှိမှုကိုထိတွေ့ခံစားစေပြီးသူ၏တန်တရားတို့ကိုလုံးဝကင်းရှင်းစေခဲ့သည်သခင်ယေရှုသည်လက်ဝါးကပ်တိုင်မှာတန်နှင့်အရိုက်မခံခင်မှာသူသည်ခရစ်တော်ဖြစ်သည်ဆိုသည်ကိုသောမကအမြဲတစေတန်တရားရှိနေပြီးမယုံကြည်နိုင်ခဲ့ပေဘုရားသခင်ပေါ်မှာသူ၏ယုံကြည်ခြင်းကသူ့မျက်လုံးနှင့်သူမြင်နိုင်သည့်ပေါ်သူ၏ကိုယ်ပိုင်လက်နှင့်ထိတွေ့နိုင်သည့်ပေါ်မှာသာအခြေခံပြီးတည်ဆောက်သည်သခင်ယေရှုသည်ဤကဲ့သို့သောလူမျိုး၏ယုံကြည်မှုပေါ်ကောင်းမွန်သောနားလည်မှုရှိသည်သူတို့သည်ကောင်းငင်ဘုံကဘုရားသခင်ကိုပင်ယုံကြည်ပြီးဘုရားသခင်ဆေးလွတ်လိုက်တော်သူသို့မဟုတ်လူစားတီခံယူသောခရစ်တော်ကိုလုံးဝမယုံကြည်ဘဲလက်မခံပေသခင်ယေရှု၏တည်ရှိမှုနှင့်သူသည်အမှန်တကယ်ပင်လူစားတီခံယူသောဘုရားသခင်ဖြစ်သည်ဆိုသည်ကိုသူအတိအမှတ်ပြုပြီးယုံကြည်စေရန်အတွက်သောမကိုသူ၏လက်ကိုလှမ်းပြီးသူ့နံရိုးကိုထိစေရန်ခွင့်ပြုခဲ့သည်သခင်ယေရှုရှင်ပြန်ထမြောက်ခြင်းမတိုင်မီနှင့်ပြီးနောက်မှာသောမ၏တန်တရားဝင်ခြင်းကကွဲပြားမှုရှိသလောသူကအမြဲတမ်းတန်တရားဝင်နေပြီးသခင်ယေရှု၏ဝိညာဉ်ခန္ဓာကသူ့စီကိုတီးတန့်ပေါ်လာပြီးသူ့ကိုယ်ခန္ဓာကတန်ရိုက်ရာတို့ကိုသောမကိုထိစေခြင်းကလွဲ၍မြည်သူကမျှသူ့တန်တရားကိုမဖြေရှင်းနိုင်ပေမြည်သူကမျှသူ၏တန်တရားတို့ကိုစွန့်လွတ်အောင်မလုပ်နိုင်ပေထို့ကြောင့်သခင်ယေရှုကသူ့နံရိုးကိုသူ့ကိုထိခွင့်ပေးပြီးသူ့ကိုတန်ရိုက်ရာတို့ရှိကြောင်းကိုအမှန်တကယ်ခံစားစေခဲ့သောအချိန်ကစ၍သောမ၏တန်တရားတို့သည်ပျောက်ကွယ်သွားပြီးသခင်ယေရှုသည်ရှင်ပြန်ထမြောက်ခဲ့သည်ဆိုခြင်းကိုအမှန်တကယ်ပင်သိပြီးသခင်ယေရှုသည်စစ်မှန်သောခရစ်တော်ဖြစ်ကြောင်းသူသည်လူစားတီခံယူသောဘုရားသခင်ဖြစ်ကြောင်းကိုအသိအမှတ်ပြုပြီးယုံကြည်ခဲ့သည်ဤအချိန်မှာသောမကတန်တရားမရှိတော့တော့လေသူသည်ခရစ်တော်နှင့်တွေ့ဆုံရန်အခွင့်အရေးကိုထာဝရဆုံးရှုံးခဲ့ရပြီသူနှင့်အတူရှိရန်သူ့နောက်ကိုလိုက်ရန်သူ့ကိုသိရန်အခွင့်အရေးကိုထာဝရဆုံးရှုံးခဲ့ရပြီသခင်ယေရှုကသူ့ကိုစုံလင်စေရန်အတွက်အခွင့်အရေးကိုသူဆုံးရှုံးခဲ့ပြီသခင်ယေရှု၏ပေါ်ထွန်းခြင်းနှင့်သူ၏နှုတ်ကပတ်တော်တို့သည်တန်တရားတို့နှင့်ပြည့်နေသောသူတို့၏ယုံကြည်ခြင်းအပေါ်မှာဆုံးဖြတ်ချက်နှင့်အဆုံးသတ်ကိုထောက်ပံ့ပေးခဲ့သည်တန်တရားရှိသူတို့ကိုပြောရန်ကောင်းငင်ဘုံကဘုရားသခင်ကိုသာယုံကြည်ပြီးခရစ်တော်ကိုမယုံကြည်သောသူတို့ကိုပြောရန်သူ၏အစစ်အမှန်နှုတ်ကပတ်တော်တို့နှင့်လှုပ်ဆောင်ချက်တို့ကိုသူအသုံးပြုခဲ့သည်ဘုရားသခင်သည်သူတို့၏ယုံကြည်မှုကိုမချီးကျူးခဲ့တဲ့ကဲ့သို့တန်တရားတို့ပြည့်နေသောသူတို့၏လိုက်လျှောက်ခြင်းကိုလည်းမချီးကျူးခဲ့ပေဘုရားသခင်နှင့်ခရစ်တော်ကိုသူတို့အပြည့်အဝယုံကြည်သောနေ့၌သာဘုရားသခင်ကသူ၏ကြီးမြတ်သောအလုပ်ကိုပြည့်စုံစေသောနေ့ဖြစ်နိုင်သည်ထိုနေ့ကသူတို့၏တန်တရားသည်စီရင်ခြင်းကိုရရှိသောနေ့လည်းဖြစ်သည်ခရစ်တော်ပေါ်မှာထားသောသူတို့၏သဘောထားသည်သူတို့၏ကံကိုတတ်မှတ်ပြီးသူတို့၏ခေါင်းမာသောတန်တရားတို့ကသူတို့ယုံကြည်ခြင်းသည်ရလဒ်မရှိပေဟုဆိုလိုခြင်းဖြစ်သည်သူတို့၏မာကြောခြင်းကသူတို့မျှော်လင့်ချက်တို့သည်အလဟတ်တဖြစ်သည်ဟုဆိုလိုသည်ကောင်းငင်ဘုံကဖျားသခင်ပေါ်သူတို့၏ယုံကြည်ခြင်းကအစွဲမားတို့ကိုမိပြီးကြီးထွားလာခြင်းဖြစ်သောကြောင့်ခရစ်တော်ပေါ်သူတို့၏တန်တရားသည်အမှန်တကယ်တွင်မူဖျားသခင်ပေါ်သူတို့၏တကယ်သဘောထားဖြစ်ခြင်းကြောင့်သူတို့သည်သခင်ယေရှု၏ကိုယ်ခန္ဓာပေါ်ကတန်ရိုက်ရာတို့ကိုထိတွေ့ခဲ့ရတော့လေသူတို့၏ယုံကြည်ခြင်းသည်
အတုံးမဝင်ဆဲဖြစ်ပြီးသူတို့၏ရလဒ်တို့သည်လည်းချင်းကြားနှင့်ရေသည်ချင်းကဲ့သို့အလဟတ်သက်ဖြစ်နေသည်ဟုပင်ဖော်ပြနိုင်သည်သခင်ယေရှုကသောမကိုပြောသောအရာကလူတိုင်းကိုလည်းရှင်းရှင်းလင်းလင်းပြောပြနေသည်ရှင်ပြန်ထမြောက်ပြီးသောသခင်ယေရှုသည်အစာပိုင်း၌လူသားမျိုးနွယ်ကြားမှာအလုလုရင်းနှင့်33နှစ်ခွဲကုန်ဆုံးခဲ့သောသခင်ယေရှုဖြစ်သည်သူသည်လက်ဝါးကပ်တိုင်မှာတန်နှင့်ရိုက်ခံရပြီးသေမင်းရိတ်လွှမ်းမိုးသောဂျိုင်ဝမ်ကိုကြုံတွေ့ခဲ့ရပြီးသေခြင်းမှရှင်ပြန်ထမြောက်ခြင်းကိုကြုံတွေ့ခဲ့ရတော့လေသူ၏သွင်ပြင်လက္ခဏာတိုင်းကပြောင်းလဲခြင်းမရှိပေသူ့ကိုယ်ခန္ဓာမှာတန်ရိုက်ရာတို့ရှိတော့လေသူသည်သေခြင်းမှရှင်ပြန်ထမြောက်ပြီးအုတ်ဂူထဲမှထွက်ခဲ့တော့လေသူ၏စိတ်သဘောထားလူသားမျိုးနွယ်ပေါ်သူ၏နားလည်မှုနှင့်လူသားမျိုးနွယ်ပေါ်သူ၏ရည်ရွယ်ချက်တို့သည်အနည်းငယ်မျှမပြောင်းလဲပေသူသည်လက်ဝါးကပ်တိုင်မှဆင်းခဲ့သည်အပြစ်တရားကိုအောင်နိုင်ခဲ့သည်အခက်ခဲတို့ကိုအောင်နိုင်ခဲ့သည်သေခြင်းကိုအောင်နိုင်ခဲ့သည်ဟုလည်းလူတို့ကိုပြောနေသည်တန်ရိုက်ရာတို့ကစာတန်ပေါ်သူ၏အောင်နိုင်မှုသက်သေလူသားမျိုးနွယ်အလုံးကိုအောင်မြင်စွာရွေးနှုတ်ရန်အပြစ်ဖြေရာရစ်ဖြစ်ခြင်း၏သက်သေဖြစ်သည်သူသည်လူသားမျိုးနွယ်၏အပြစ်ကိုယူဆောင်ပြီးသူ၏ရွေးနှုတ်ခြင်းလုပ်ကိုပြီးမြောက်စေခဲ့သည်ဟုလူတို့ကိုပြောနေသည်သူ၏တပည့်တော်တို့ကိုတွေ့ရန်သူပြန်လာသောအခါသူ၏ပေါ်ထွန်းမှုနှင့်သူတို့ကိုပြောခဲ့သည်ငါသည်အသက်ရှင်စေပင်ငါသည်တည်ရှိနေစေပင်ယနေ့သင်တို့ငါကိုမြင်နိုင်ပြီးထိတွေ့နိုင်ရန်အတွက်သင်တို့ရှေ့မှာငါအမှန်တကယ်ရှိနေသည်ငါသည်သင်တို့နှင့်အတူအမြဲတစေရှိလိမ့်မည်သခင်ယေရှုသည်နောက်လူတို့အတွက်တတိပေးချက်အနေနှင့်သောမ၏အကြောင်းအရာကိုလည်းအသုံးပြုလိုခဲ့သည်သင်ကသခင်ယေရှုကိုယုံကြည်တော်လဲသင်သည်သူ့ကိုမမြင်နိုင်မထိတွေ့နိုင်ပေသို့တော်လည်းသင်၏စစ်မှန်သောယုံကြည်ခြင်းအပြင်သင်ကောင်းကြီးခံစားရနိုင်သည်သင်သည်သင်၏စစ်မှန်သောယုံကြည်ခြင်းမှတဆင့်သခင်ယေရှုကိုမြင်နိုင်သည်ဤကဲ့သို့လူမျိုးသည်ကောင်းကြီးခံစားရသည်သခင်ယေရှုသည်သောမရှိ၌ပေါ်လာသောချိန်မှာသူစကားပြောခြင်းကိုတမန်ကျမ်းစာမှာမှတ်တမ်းတင်ထားသောဤစကားတို့သည်ကျေးဇူးတော်ခင်မှရှိသောလူတို့အားလုံးတို့အလွန်ပင်အထောက်အကူဖြစ်သည်သောမရှိမှပေါ်ထွက်လာခြင်းနှင့်သူ့ကိုပြောခဲ့သောစကားတို့သည်အနာဂတ်မျိုးဆက်တို့ပေါ်ကြီးမားသောတက်ရောက်မှုရှိပြီးထာဝရတည်ရှိနေမည်အတိတ်ပဲပါဝင်သည်သောမသည်ဖျားသခင်ကိုယုံကြည်တော်လဲဖျားသခင်ကိုတန်တရားဝင်သောလူအမျိုးအစားကိုကိုးစားပြုသည်သူတို့မှာတန်တရားဝင်တတ်သောအကျင့်စရိုက်ထိခိုက်မှုပြုတတ်သောနှလုံးသားရှိပြီးဖောက်ပြန်တတ်သည်ဖျားသခင်ပြီးမြောက်စေနိုင်သောအရာတို့ကိုမယုံကြည်ကြပေဖျားသခင်၏အဆုံးအစမရှိသောဘုန်းတကိုးနှင့်သူ၏အုပ်ချုပ်မှုကိုမယုံကြည်ကြပေလူစားတိခံယူသောဖျားသခင်ကိုမယုံကြည်ကြပေသို့တော်လည်းသခင်ယေရှု၏သေခြင်းမှရှင်ပြန်ထမြောက်ခြင်းကသူတို့ကိုအထိနာသွားစေသည်ဤအချက်ကသူတို့ကိုယ်တိုင်တန်တရားတို့ကိုရှာဖွေတွေ့ရှိရန်သူတို့ကိုယ်တိုင်တန်တရားတို့ကိုသတိပြုမိရန်သူတို့ကိုယ်တိုင်ဖောက်ပြန်မှုတို့ကိုသိမြင်ရန်ကိုလည်းထောက်ပံ့ပေးသောကြောင့်သခင်ယေရှု၏တည်ရှိမှုနှင့်သေခြင်းမှရှင်ပြန်ထမြောက်ခြင်းကိုအမှန်တကယ်ယုံကြည်သွားစေသည်သောမ၏အဖြစ်အပျက်သည်နောက်ပိုင်းမျိုးဆက်တို့အတွက်သတိပေးချက်နှင့်သတိထားစရာတစ်ခုဖြစ်ခဲ့ပြီးလူတို့သည်သောမကဲ့သို့တန်တရားမဝင်ရန်အတွက်သူတို့ကိုယ်သူတို့ပို့ပြီးသတိပေးနိုင်ရန်အတွက်ဖြစ်ခဲ့သည်တန်တရားဝင်ခဲ့လျင်သူတို့သည်မှောင်မိုက်ထဲ၌နှင့်မြုပ်သွားပါလိမ့်မည်သင်သည်ဖျားသခင်နောက်ကိုလိုက်တော်လဲသောမကဲ့သို့သခင်၏နံရိုးကိုအမြဲထိတွေ့လိုပြီးဖျားသခင်ရှိမရှိအတည်ပြုရန်သေချာစေရန်
သုံးသက်ရန်အတွက်သူ၏တန်ရရာတို့ကိုအမြဲစမ်းကြည့်ခြင်းနှင့်လျှင်ဖျားသခင်ကသင်ကိုစွန့်ပစ်ပါလိမ့်မည်ထို့ကြောင့်သခင်ယေရှုသည်လူတို့ကိုသောမကဲ့သို့မဖြစ်စေလိုပေသူတို့၏ကိုယ်ပိုင်မျက်လုံးနှင့်မြင်နိုင်သောအရာကိုသာယုံကြည်ခြင်းမျိုးမဖြစ်စေလိုပဲတန့်စင်သောရိုးသားသောသူတစ်ယောက်ဖြစ်ရန်ဖျားသခင်ပေါ်တန်တရားတို့မွေးမြူမထားပဲသူ့ကိုယုံကြည်ပြီးသူ့နောက်ကိုသာလိုက်စေလိုသည်ဤကဲ့သို့လူမျိုးသည်ကောင်းကြီးခံစားရသည်၎င်းကလူတို့အတွက်သခင်ယေရှု၏အလွန်သေးငယ်သောတတ်မှတ်ချက်တစ်ခုဖြစ်ပြီးသူ့နောက်လိုက်တို့အတွက်သတိပေးချက်တစ်ခုဖြစ်သည်၎င်းကတန်တရားတို့နှင့်ပြည့်နေသောသူတို့ပေါ်သခင်ယေရှု၏သဘောထားဖြစ်သည်သို့ဆိုလျှင်သခင်ယေရှုကသူ့ကိုရိုးရိုးသားသားယုံကြည်ပြီးသူ့နောက်ကိုလိုက်သူတို့ကိုဘာပြောခဲ့သနည်းသူတို့အတွက်ဘာလုပ်ခဲ့သနည်း၎င်းကသခင်ယေရှုကပေတရုကိုပြောသောအရာနှင့်ပတ်သက်ပြီးငါတို့နောက်ထပ်ကြည့်မိအချက်ဖြစ်သည်ဤစကားပြောဆိုခြင်း၌သခင်ယေရှုကပေတရုကိုထပ်ခါမေးခဲ့သည်ပေတရုသင်ငါကိုချစ်သလော၎င်းကသခင်ယေရှုသေခြင်းမှရှင်ပြန်ထမြောက်ပြီးနောက်မှာပေတရုလိုလူတို့ခရစ်တော်ကိုအမှန်တကယ်ယုံကြည်ပြီးသခင်ကိုချစ်ရန်အစွမ်းကုန်ကြိုးစားသောသူတို့စီမှသခင်ယေရှုလိုအပ်သောပိုမိုမြင့်မာသောစံသတ်မှတ်ချက်တစ်ခုဖြစ်သည်ဤမေးခွန်းကစူးစမ်းရှာဖွေခြင်းပုံစံမျိုးစစ်ကြောမေးမြန်းခြင်းပုံစံမျိုးဖြစ်သည်သို့တော်လည်းထို့ထက်ပို၍ပင်၎င်းသည်ပေတရုလိုလူတို့၏လိုအပ်ချက်နှင့်မျှော်မှန်းချက်တို့ဖြစ်သည်လူတို့သည်ကိုပြန်သုံးသပ်ပြီးကိုပြန်ကြည့်ရှုစစ်ဆေးရန်အတွက်ဤကဲ့သို့မေးသောနည်းလမ်းကိုသူအသုံးပြုခဲ့သည်လူတို့တို့သခင်ယေရှု၏လိုအပ်ချက်တို့ကဘယ်နည်းသခင်ကိုငါချစ်သလောငါကဖျားသခင်ကိုချစ်သောလူတစ်ယောက်လောသခင်ကိုငါမြေကဲ့သို့ချစ်တင်သနည်းသခင်ယေရှုကပေတရုကိုပင်ဤမေးခွန်းကိုမေးခဲ့တော်လဲအမှန်တကယ်ကသူ့နှလုံးသားထဲတွင်ဖျားသခင်ကိုချစ်ရန်အားထုတ်ကြိုးပမ်းသူတို့ဖြစ်သောနောက်ထပ်လူတို့ကိုဤကဲ့သို့မေးခွန်းကိုမေးရန်ပေတရုကိုမေးသောအခွင့်အလမ်းကိုသူအသုံးပြုလိုခဲ့သည်ပေတရုသည်ဤကဲ့သို့လူတို့၏ကိုးစားပြုဖြစ်ပြုမူရန်သခင်ယေရှုကိုယ်တိုင်၏နှုတ်မှမေးခြင်းကိုလက်ခံရရှိရန်ကောင်းကြီးခံရသောအတွက်ကြောင့်သာဖြစ်သည်သခင်ယေရှုသေခြင်းမှရှင်ပြန်ထမြောက်ပြီးနောက်မှာသောမကိုပြောခဲ့သောသင်၏လက်ကိုဆန့်၍ငါနံဖေးကိုစမ်းသပ်လောယုံမှားခြင်းမရှိနှင့်ယုံလောဟုမိန့်တော်မူ၏ဆိုသည်နှင့်ရှင်ကြည်လျင်ပေတရုကိုသုံးချိန်မိသောယောနာ၏သားရှိမုန်သင်သည်ငါကိုချစ်သလောဆိုသည်ကသခင်ယေရှု၏သဘောထား၏လေးနက်မှုသူမေးခွန်းထုတ်နေစဉ်သူခံစားရသောအရေးကြီးဖြစ်မှုကိုလူတို့ကိုပို့ပြီးခံစားရစေသည်သောမ၏လိန်လည်လှည့်ပြားတတ်သောအကျင့်စရိုက်နှင့်တန်တရားဝင်နေသောသူအတွက်သူ့လက်ကိုဆန့်ထုတ်ပြီးသူ၏တန်ရရာတို့ကိုထိကြည့်ရန်ခွင့်ပြုခဲ့ပြီးသခင်ယေရှုသည်သေခြင်းမှရှင်ပြန်ထမြောက်ခဲ့သောလူသားဖြစ်ကြောင်းကိုသူ့ကိုယုံကြည်စေခဲ့ပြီးသခင်ယေရှု၏ဝိသေသလက္ခဏာကိုခရစ်တော်ဖြင့်အတိအမှတ်ပြုစေခဲ့သည်သခင်ယေရှုသည်သောမကိုပြင်းပြင်းထန်ထန်ပြစ်တင်ပြောဆိုခြင်းမပြုသကဲ့သို့သူ့အတွက်ရှင်းလင်းသောတရားစီရင်မှုတစ်ခုခုကိုနှုတ်မှမဖော်ပြခဲ့ပေသခင်ယေရှုသည်သူ့ကိုနားလေသည်ဆိုကြောင်းကိုလက်တွေ့လှုပ်ဆောင်မှုတို့မှတစ်ဆင့်သိစေခဲ့ပြီးဤကဲ့သို့လူမျိုးပေါ်သူ၏သဘောထားနှင့်တန်ဋိဌာန်ကိုလည်းပြသခဲ့သည်ဤကဲ့သို့လူမျိုးပေါ်သခင်ယေရှု၏လိုအပ်ချက်တို့နှင့်မျှော်မှန်းချက်တို့သည်သူပြောသောအရာတို့မှတစ်ဆင့်မသိနိုင်ပေအဘဲကြောင့်ဆိုသောသောမကဲ့သို့သောလူတို့သည်မှန်ကန်သောယုံကြည်ခြင်းတစတလေမျှအမှန်တကယ်မရှိသောကြောင့်ဖြစ်သည်သူတို့တို့သ
ခင်ယေရှု၏လိုအပ်ချက်တို့ကဤရာထဲ၌ပင်ရှိသည်သို့တော်လည်းပေတရုလိုလူတို့ပေါ်သူဖွင့်ပြသောသဘောထားကလုံးဝမတူပေပေတရုကိုသူ့လက်ကိုဆန့်ပြီးသူ့တန်ရန်ရာတို့ကိုဆန်းရန်မလိုအပ်ခဲ့တဲ့ကဲ့သို့ပေတရုကိုယုံမှားခြင်းမရှိနှင့်ယုံလောဟုလည်းမပြောခဲ့ပေဤကဲ့သို့မဟုတ်ပဲသူသည်ပေတရုကိုဤမေးခွန်းတစ်ခုကိုပင်ထပ်ခါမေးခဲ့သည်၎င်းသည်ခရစ်တော်၏နောက်လိုက်တိုင်းကိုနောင်တရစေမည်ကြောက်ရွံ့စေမည်သခင်ယေရှု၏စိုးရိမ်ပူပန်ပြီးဝမ်းနည်းသောစိတ်ခံစားမှုကိုလည်းခံစားသိရှိစေရမည်စဉ်းစားစရာအဓိပ္ပာယ်ပြေဝသောမေးခွန်းတစ်ခုဖြစ်သည်သူတို့သည်ကြီးမားသောနာကျင်မှုတို့ဒုက္ခခံစားခြင်းတို့ဖြစ်သောအခါသူတို့သည်သခင်ယေရှုခရစ်တော်၏အလေးထားမှုနှင့်သူ၏ဂရုစိုက်မှုကိုပိုပြီးနားလည်နိုင်လာကြသည်တန့်စင်ပြီးရိုးသားသောလူတို့၏တင်းကျပ်သောလိုအပ်ချက်တို့နှင့်သူ၏လေးနက်သောဆုံးမစကားတို့ကိုသူတို့သိမြင်ကြသည်သခင်ယေရှု၏မိန့်ခွန်းသည်ဤရိုးရှင်းသောစကားလုံးတို့ထဲ၌ဖွင့်ပြသောလူတို့အပေါ်သခင်ယေရှု၏မျှော်မှန်းချက်တို့သည်သူ့ကိုယုံကြည်ပြီးသူ့နောက်လိုက်ယုံတတ်မဟုတ်ဘဲချစ်ချင်းရရှိရန်သင်၏သခင်ကိုချစ်ခြင်းသင်ဖျားသခင်ကိုချစ်ခြင်းကိုရရှိရန်ဖြစ်သည်ဆိုသည်ကိုလူတို့ကိုခံစားရစေသည်ဤကဲ့သို့အချစ်မျိုးသည်ဂရုစိုက်ခြင်းနှင့်နာခံခြင်းပင်ဖြစ်သည်၎င်းသည်လူသားတို့ကဖျားသခင်အတွက်အသက်ရှင်ခြင်းဖျားသခင်အတွက်အသေးခံခြင်းဖျားသခင်အတွက်အရာအလုံးကိုနှစ်မြုပ်ခြင်းဖျားသခင်အတွက်အရာရာတိုင်းကိုအသုံးတော်ခံပြီးပေးအပ်ခြင်းတို့ဖြစ်သည်ဤကဲ့သို့ချစ်ခြင်းမျိုးသည်ဖျားသခင်ကိုစိတ်သက်သာရာရမှုကိုလည်းပေးသည်သူ့ကိုတတ်သိခံခြင်းကိုနှစ်သက်ခံစားစေသည်သူ့ကိုအနားယူစေသည်၎င်းသည်ဖျားသခင်ပေါ်လူသားမျိုးနွယ်၏ပြန်လည်ပေးဆက်ခြင်းဖြစ်သောသူတို့၏တာဝန်ယူမှုဝတ္တရားနှင့်လှုပ်ဆောင်ရမည့်တာဝန်တို့ဖြစ်ပြီးလူသားမျိုးနွယ်တို့သူတို့ဘဝတစ်ခုလုံး၌လိုက်နာရမည့်လမ်းဖြစ်သည်ဤမေခွန်းသုံးခုသည်သခင်ယေရှုပေတရုအပေါ်ပြုလုပ်သောလိုအပ်ချက်နှင့်တိုက်တွန်းချက်တစ်ခုဖြစ်ပြီးလူအလုံးကိုစုံလင်စေပါလိမ့်မည်ပေတရုအားသူ့အသက်တာလမ်းကြောင်းကိုဦးဆောင်ပြီးတွန်းအားပေးခဲ့ခြင်းကဤမေခွန်းသုံးခုဖြစ်သည်၎င်းသည်သခင်၏နှလုံးသားကိုဂရုစိုက်ရန်သခင်ကိုနာခံရန်သခင်ကိုစိတ်သက်သာရခြင်းကိုပေးအပ်ရန်ဤချစ်ခြင်းကြောင့်သူ့ဘဝတစ်ခုလုံးနှင့်သူ့ခန္ဓာတစ်ခုလုံးကိုပေးအပ်ရန်သခင်အတွက်သူ၏ချစ်ခြင်းကြောင့်စုံလင်စေရန်ဖြစ်သောပေတရု၏လမ်းကြောင်း၌သူ့ကိုအစာပြုစေရန်ဦးဆောင်ခဲ့သောသူ့ကိုဦးဆောင်ခဲ့သောသခင်ယေရှု၏ခွဲခွာခြင်းချိန်ကမေခွန်းတို့ဖြစ်သည်ဂျေဇုတော်ခေတ်ကာလအတွင်း၌ဖျားသခင်၏လှုပ်ဆောင်မှုသည်အဓိကအားဖြင့်လူအမျိုးအစားနှစ်မျိုးအတွက်ဖြစ်သည်ပထမကသူ့ကိုယုံကြည်ပြီးသူ့နောက်လိုက်တော်သူသူ၏ပြည့်ညတ်တော်တို့ကိုထိန်းသိမ်းနိုင်သူလဝါကတိုင်ကိုထမ်းနိုင်ပြီးဂျေဇုတော်ခေတ်လမ်းစီသို့ဂိုင်ဆောင်နိုင်သောသူဖြစ်သည်ဤလူမျိုးသည်ဖျားသခင်၏ကောင်းကြီးကိုရရှိပြီးဖျားသခင်၏ဂျေဇုတော်ကိုခံစားရမည်ဖြစ်သည်ဒုတိယလူမျိုးစားကစုံလင်အောင်ပြုပေး၍ရနိုင်သောပေတရုကဲ့သို့ဖြစ်သည်ထို့ကြောင့်သခင်ယေရှုသည်သေခြင်းမှရှင်ပြန်ထမြောက်ပြီးသောအခါအဓိပ္ပာယ်ရှိဆုံးဖြစ်သည့်ဤအရာနှစ်ခုကိုဦးစွာပြုလုပ်ခဲ့သည်တစ်ခုကသောမပေါ်ပြုခဲ့ပြီးတစ်ခုကပေတရုပေါ်ပြုခဲ့သည်ဤနှစ်ခုကမည်သည်ကိုကိုးစားပြုသည်။လူသားမျိုးနွယ်ကိုကယ်တင်ရန်ဖြစ်သောဖျားသခင်၏တကယ်ရည်ရွယ်ချက်ကိုကိုးစားပြုသလော။လူသားမျိုးနွယ်ပေါ်ဖျားသခင်၏ရိုးသားဖြူစင်မှုကိုကိုးစားပြုသလော။သောမကိုသူပြုခဲ့သောလှုပ်ဆောင်မှုသည်တန်တရားမရှိဘဲယုံကြည်လိုက်ရန်လူတို့ကိုတတိပေးရန်ဖြစ်သည်။ပေတရုကိုသူပြုခဲ့သောလှုပ်ဆောင်မှုသည်ပေတရုလိုလူတို့၏ယုံကြည်မှုကို
ခိုင်မာစေရန်ဖြစ်ပြီးဤကဲ့သို့သောလူမျိုးတို့ရှင်းလင်းသောလိုအပ်ချက်တို့ပြုလုပ်ရန်သူတို့ဘယ်ပန်းတိုင်နောက်ကိုလိုက်တင်သည်ဖြစ်ကြောင်းကိုပြသရန်အတွက်ဖြစ်သည်သခင်ယေရှုသေခြင်းမှရှင်ပြန်ထမြောက်ပြီးနောက်မှာလိုအပ်သည်ဟုသူထင်သောလူတို့ထံ၌သူကိုထင်ပြခဲ့သည်သူတို့နှင့်စကားပြောခဲ့ပြီးသူ၏ရွယ်ချက်တို့ကိုထားခဲ့ရင်လူတို့ပေါ်သူ၏မျှော်မှန်းချက်တို့ကိုထားခဲ့ရင်သူတို့အတွက်တတ်မှတ်ချက်တို့ကိုပြဋ္ဌာန်းခဲ့သည်ဆိုလိုသည်မှာလူစားတီခံယူသောဘုရားသခင်သည်နှင့်လူစားတီခံယူထားသောအချိန်တွင်မှဖြစ်စေလက်ဝါးကတိုင်၌တန်နှင့်အရိုက်ခံရပြီးသေခြင်းမှရှင်ပြန်ထမြောက်ပြီးနောက်မှဖြစ်စေလူသားမျိုးနွယ်နှင့်လူတို့ပေါ်ထားရှိသောတတ်မှတ်ချက်တို့အတွက်သူ၏အလေးထားမှုကမပြောင်းလဲပေသူသည်လက်ဝါးကတိုင်ပေါ်မရောက်ခင်၌ဤတပည့်တော်တို့အတွက်စိုးရိမ်ခဲ့သည်သူနှလုံးသား၌လူတစ်ယောက်ချင်းစီတိုင်းအခြေအနေကရှင်းလင်းနေသည်လူတိုင်း၏ချုပ်ရင်းချက်တို့ကိုသူနားလည်သည်သူသေပြီးရှင်ပြန်ထမြောက်ပြီးနောက်ဝိညာဉ်ခန္ဓာဖြစ်သွားတော်ညာလေလူစားတိမှရှိတော့ငါကဲ့သို့ပင်လူတိုင်းပေါ်သူ၏နားလည်မှုကအတူတူပင်ဖြစ်သည်လူတို့ကသူ၏ဝိသေသလက္ခဏာကိုခရစ်တော်အနေနှင့်လုံးဝသေချာခြင်းမရှိကြောင်းကိုသူသိခဲ့သည်သို့တော်လည်းလူစားတိမှရှိနေစဉ်ကလူတို့ပေါ်သူတင်းကျပ်စွာတောင်းဆိုမှုတို့မပြုလုပ်ခဲ့ပေသို့တော်လည်းသူသည်ရှင်ပြန်ထမြောက်ပြီးနောက်သူတို့ရှေ့မှာကိုထင်ပြခဲ့ပြီးသခင်ယေရှုသည်ဖျားသခင်စီမှလာပုံသူသည်လူစားတီခံယူထားသောဖျားသခင်ဖြစ်ကြောင်းကိုသူတို့ကိုလုံးဝသေချာအောင်ပြုလုပ်ခဲ့ပြီးသူ၏ကိုထင်ပြခြင်းနှင့်ရှင်ပြန်ထမြောက်ခြင်းကိုလူသားမျိုးနွယ်၏တသက်တာစ조사အားထုတ်မှုအတွက်အကြီးမားဆုံးမျှော်လင့်ချက်နှင့်တွန်းအားအဖြစ်အသုံးပြုခဲ့သည်သူ၏သေခြင်းမှရှင်ပြန်ထမြောက်ခြင်းကသူ့နောက်လိုက်သူတို့အားလုံးကိုခိုင်ခန့်စေခဲ့ရုံမကပဲကျေးဇူးတော်ခေ၏သူ၏လှုပ်ဆောင်မှုကိုလူသားမျိုးနွယ်ကြားထဲ၌သေချာစွာအကျိုးသက်ရောက်မှုရှိစေခဲ့ခြင်းကြောင့်ကျေးဇူးတော်ခင်မှာသခင်ယေရှု၏ကယ်တင်ခြင်း၏ဧဝံဂေလိတရားတော်သည်လူသားမျိုးနွယ်၏နေရာအနှံ့ကိုတဖြည်းဖြည်းချင်းပြန့်နှံ့သွားခဲ့သည်သခင်ယေရှု၏ရှင်ပြန်ထမြောက်ခြင်းပြီးနောက်မှာသူ၏ကိုထင်ပြခြင်းကအဓိပ္ပာယ်တစ်ခုခုရှိသည်ဟုသင်ဆိုမိလောထိုအချိန်မှာသင်ကသောမသို့မဟုတ်ပေတရုဖြစ်ပြီးအဓိပ္ပာယ်အလွန်ရှိသောဤအရာကိုသင်ကြုံတွေ့ခဲ့လျင်သင်ပေါ်၌မိကဲ့သို့သက်ရောက်မှုရှိမည်နီသင်ဤဖျားသခင်ပေါ်ယုံကြည်ခြင်းအသက်တာမှာအကောင်းဆုံးနှင့်အကြီးမြတ်ဆုံးယူပါယုံပင်ဟုသင်မြင်မိလောဤသည်ကိုသင်ဤဖျားသခင်နောက်ကိုလိုက်ခြင်းသူ့ကိုဖြည့်ဆည်းပေးရန်အတွက်အားထုတ်ကြိုးပမ်းခြင်းသင်အသက်တာမှာဖျားသခင်ကိုချစ်ခြင်းကိုအားထုတ်ကြိုးပမ်းခြင်းအတွက်တွန်းအားပေးသောစွမ်းအားအနေနဲ့သင်မြင်မိလောဤအကြီးမြတ်ဆုံးယူပါယုံကိုဖြန့်ဝေရန်အတွက်တသက်လုံးအားစိုက်ထုတ်သွားမည်လောသခင်ယေရှု၏ကယ်တင်ခြင်းကိုဖြန့်ဝေခြင်းကိုဖျားသခင်စီမှသင်လက်ခံသောတာဝန်တစ်ခုဖြစ်ပြုလုပ်မည်လောသင်တို့ကဤသည်ကိုမကြုံတွေ့ဘူးတော့လဲသောမနှင့်ပေတရု၏အဖြစ်ပြက်နှစ်ခုကယခုခေတ်လူတို့အတွက်ဖျားသခင်၏အလိုတော်နှင့်ဖျားပေါ်ရှင်းလင်းသောနားလည်ခြင်းကိုရရှိရန်လုံလောက်နေပါပြီဖျားသခင်သည်လူစားတီးဖြစ်ပြီးနောက်မှာလူသားမျိုးနွယ်နှင့်လူသားတစ်ယောက်၏ဘဝကိုသူကိုယ်တိုင်ကြုံတွေ့ပြီးနောက်လူသားမျိုးနွယ်၏ဆိုးရုပ်ခြင်းနှင့်လူအသက်တာ၏အခြေအနေကိုသူမြင်ပြီးနောက်လူစားတီး၌ရှိသောဖျားသခင်သည်လူသားမျိုးနွယ်မြည်မြခိုကိုးရာမဲ့ကြောင်းဝမ်းနည်းပွေရာကောင်းကြောင်းနှင့်သနာစရာကောင်းကြောင်းတို့ကိုနက်နက်နဲနဲပို့ပြီးခံစားခဲ့ရသည်ဖျားသခင်သည်လူစားတီးနှင့်နေထိုင်စဉ်သူ၏လူသဘာဝကြောင့်လူစားတီးမှရှိသောသူ၏ဗီဇစိတ်ကြောင့်လူသား၏အခြေအနေအတွက်ပို့ပြီးကျင်နာသနာခြင်းတို့ရှိခဲ့သည်ဤချက်ကသူနောက်လိုက်တို့အတွက်ပုံမကြီးမားသောပူပန်မှုတို့ဖြစ်ပေါ်စေခဲ့သည်၎င်းတို့ကသ
င်တို့နားမလည်နိုင်သောအရာတို့ဖြစ်ကောင်းဖြစ်မည်သို့တော်လည်းသူ့နောက်လိုက်တယောက်ချင်းစီတိုင်းအတွက်ဖျားသခင်စိုးရိမ်မှုနှင့်ဂရုစိုက်မှုကိုပြင်းထန်သောပူပန်မှုဆိုသောစကားစုနှင့်ငါဖော်ပြနိုင်သည်ဤဝေါဟာရကလူသား၏ဘာသာစကားမှလာခြင်းဖြစ်တော်လဲအလွန်လူသားဆန်သောစကားစုဖြစ်တော်လဲဖျားသခင်၏နောက်လိုက်တို့အတွက်သူ၏ခံစားချက်ကိုအမှန်တကယ်ဖော်ပြပြီးရှင်းလင်းပြသည်လူသားတို့အတွက်ဖျားသခင်၏ပြင်းထန်သောပူပန်မှုအတွက်သင်တို့၏အတွေ့အကြုံလမ်းကြောင်းတစ်လျှောက်မှာသင်တို့ကဤသည်ကိုတဖြည်းဖြည်းခံစားရမည်ဖြစ်ပြီးမြည်ဆန်းရမည်ဖြစ်သည်သို့တော်လည်း၎င်းကသင်တို့ကိုယ်တိုင်၏စိတ်သဘောထားပြောင်းလဲမှုနောက်ကိုလိုက်ခြင်း၏အခြေခံအချက်ပေါ်မှာဖျားသခင်၏စိတ်သဘောထားကိုတဖြည်းဖြည်းနားလည်ခြင်းအပြင်သာရရှိနိုင်သည်သခင်ယေရှု၏ကိုယ်ထင်ပြခြင်းသည်လူသားမျိုးနွယ်၌ရှိသောသူ၏နောက်လိုက်တို့အတွက်ပြင်းထန်သောပူပန်မှုကိုရုပ်လုံးထင်စေခဲ့ပြီးထိုအရာကိုသူ၏ဝိညာဉ်ခန္ဓာစီသို့လွှဲပြောင်းပေးခဲ့သည်သို့မဟုတ်သူ၏ဖျားသဘောတဘာဝကိုလွှဲပြောင်းပေးခဲ့သည်ဟုသင်တို့ဆိုနိုင်သည်သူ၏ကိုယ်ထင်ပြမှုသည်ခေတ်တစ်ခုကိုဖြစ်ပေါ်စေခြင်းခေတ်တစ်ခုကိုတိဆောက်ခြင်းသည်ဖျားသခင်ဖြစ်ကြောင်းကိုစွမ်းအားကြီးစွာသက်သေပြရင်းနှင့်ဖျားသခင်၏ပူပန်မှုနှင့်ဂရုစိုက်မှုကိုလူတို့နောက်ထပ်တွေ့ကြုံခံစားရစေသည်တဖန်ခေတ်တစ်ခုကိုအဆုံးသတ်တော်သူသည်သူပင်ဖြစ်သည်သူ၏ကိုယ်ထင်ပြခြင်းမှတဆင့်လူတို့အားလုံး၏ယုံကြည်ခြင်းကိုပိုမိုခိုင်မာစေခဲ့ပြီးသူ၏ကိုယ်ထင်ပြခြင်းမှတဆင့်သူသည်ဖျားသခင်ကိုယ်တိုင်ဖြစ်သည်ဆိုသည်ကိုသက်သေပြခဲ့သည်ဤချက်ကသူ့နောက်လိုက်တို့ကိုထာဝရအတည်ပြုချက်ကိုပေးခဲ့သည်သူ၏ကိုယ်ထင်ပြခြင်းမှတဆင့်ခေတ်သစ်၌သူ့အလုပ်၏အဆင့်တစ်ခုကိုလည်းစတင်ခဲ့သည်